Ashin, soa ro sinia mogish brokawa, soa sinima nivime, Australia tadai longa myamareo, home loan ne patayin, akachin gwe miyuwe ne kuni nira pshipare, soa peyitako home loan aumienzoa, banga yubi naimada, banga soo, wansao nga peyita pshipare, peyitaka soo dbyama, peyziya malubau, soo tine pyotoame, အကြောင်းလေးကတော့เนาะအမ်ဟုမ်လုံးပေါ့เนาะအိမ်ဝယ်ဖို့အမ်ဖြစ်ဖြစ်ဘဏ်ပြောင်းမယ်ဖြစ်ဖြစ်ဘဏ်စီကငွေချီးရင်เนาะဖစ်ဂျီပဲယူရတာမဟုတ်ဗေရီယေဘယ်ယူရတာမဟုတ်ဘူးအမ်ဟုမ်လုံးတစ်လုံးနဲ့ကိုနှစ်ခုခွဲပြီးယူလို့ရပါတယ်နှစ်ခုကတော့ယူရှယ်လီခွဲကြတဲ့အခါမှာ The buyer fixed ဖြစ်သွားပြီ The buyer variable usually ဖြစ်တယ်ပေါ့เนาะအဲ့တော့ဒီ home loan ကိုခွဲယူလိုက်တော့အဲ့လိုနှစ်ခုဖြစ်သွားတဲ့အတွက်ကြောင့်เนาะ fix မှာလည်းအကျိုးပြည့်ရှိတယ် variable မှာလည်းအကျိုးပြည့်ရှိတယ်အဲ့တော့ home loan တစ်လုံးထဲမှာနှစ်ခုယူလိုက်တဲ့အတွက်နှစ်ခုစလုံးရဲ့ အကျိုးအဖြစ်တွေကိုရသွားသလိုဖြစ်တယ်ဒါပေမဲ့ဟိုပေါ့ကိုကအကျိုးရှိမဲ့အပိုင်းကိုပဲယူလိုက်တဲ့အတွက်နှစ်ခုဖြစ်သွားတာပေါ့เนาะအဲ့တော့စောပြောချင်တာအဲ့ဒီရဲ့အဓိပ္ပာယ်ကဘာလဲဆိုရင်เนาะ fix က variable ထဲသက်တာတယ်ဒါပေမဲ့အတိုးသက်တာတယ်ဒါပေမဲ့ fix က ငွေတွေ ထိုးဆက်လို့မရဘူး variable က offset ကောင်းရှိရင် ထိုးဆက်လို့ရတယ် အဲ့တော့เนาะ ကိုစက်နိုင်တဲ့လောက်ကိုပိုစက်နိုင်တဲ့လောက် variable ထားပြီးတော့ကျန်တာ fix လို့ရင်အတိုးလဲရော့မယ်ကိုစက်နိုင်တဲ့လောက်ဆက်လို့ရလို့လုံးလဲမြန်မြန်ကြည့်တာပေါ့အဲ့တော့အလုံးတစ်ခုထဲနဲ့နှစ်ခုထားတဲ့အတွက်အကျိုးအများကြီးရှိတာပေါ့เนาะနောက်ပြီးတော့ပထမတအိမ်ဝယ်ပြီးတော့တော်တော်အကျွေးကျေလာတဲ့အခါမှာ ဒီအိမ်ကပိုင်ဆိုင်မှုကိုသုံးပြီးတော့နောက်တအိမ်ဝယ်လို့ရပါတယ်အဲ့လိုနောက်တအိမ်ဝယ်တဲ့အခါမှာပထမအိမ်ပေါ်မှာလဲထပ်ချီးရတဲ့သဘောပေါ့เนาะဒါပေမဲ့ထပ်ချီးတဲ့ပတ်စံကဒုတိယအိမ်အတွက် investment အတွက်ဖြစ်တဲ့အတွက်ကြောင့်သူကဟိုလုံးတစ်လုံးထဲမှာပဲ split နောက်တစ်ခုဖြစ်သွားတယ်အဲ့ split နောက်တစ်ခုကအဲ့ဒီ investment loan ဖြစ်သွားတယ်အဲ့ဒီ investment loan က no tax return chain မှာ လည်း tax ကပြန်ရတဲ့အတွက်အဲ့လိုခွဲထားခြင်းအပြင် accountant အနေနဲ့လည်းတွေ့ရလွယ်သွားပါတယ်เนาะအဲ့တော့ပထမအိမ်ကနေပြီးတော့ deposit ထုတ်ပြီးဒုတိယအိမ်ဝယ်တဲ့အခါမှာလည်းပထမအိမ်ပေါ်မှာ sorry split loan သုံးပြီးတော့ငွေထုတ်လေးရှိပါတယ် အဲ့ဒါဆိုရင်ဘဏ်အတွက်လည်းတွေ့ရလွယ်သလို တစ်နှစ်တစ်ခါ tax ရောဖို့ accountant အတွက်လည်းတွေ့ရလွယ်ပါတယ်เนาะအဲ့တော့ဘလောက်ကို fix ထားမလဲဘလောက်ကို variable ထားမလဲအဲ့လိုခွဲပြီးဆိုရင်เนาะစောပြောချင်တာကတော့เนาะကိုထိုးဆက်နိုင်တဲ့လောက်ကို fix ကတော့စော နှစ်နှစ်ပဲ recommend လုပ်တယ်အဲ့တော့နှစ်နှစ်မှာထိုးဆက်နိုင်တဲ့လောက်ကို variable ထားပါเนาะအဲ့ထိုးဆက်နိုင်တာထက် ပိုဆက်နိုင်တဲ့ amount ပေါ့เนาะ ပိုဆက်နိုင်တဲ့ amount နှစ်နှစ်အတွင်းမှာပိုဆက်နိုင်တဲ့ amount variable ထားပါ အဲ့ဒီအထက်နည်းနည်းလေးပိုထားပါ ဘာဖြစ်လို့ဆိုတော့တခါလေ ကိုကအာထီပေါက်တာတို့လောက်ကပိုရတာတို့အဲ့တော့တနည်းအားပိုရရင်ကိုမြန်မြန်ဆက်နိုင်အောင်မှ အဲ့တော့ variable ဘိုင်းက fixed တဲ့အတိုးလေးနည်းနည်းပိုများတယ်ဒါပေမဲ့မြန် ပိုဆက်နိုင်ခွင့်ပေးတဲ့အတွက်ကြောင့်အဲ့ဒီအခွင့်အရေးက home loan ကိုမြန်မြန်ကျေစေတဲ့အတွက်ကြောင့်အတိုးလေးနည်းနည်းကွာတာကိုမပူပါနဲ့เนาะဒါပေမဲ့ fix အပိုင်းမပါရင်လည်း အခု fix တွေကထပ်ထပ်တက်ဖို့ရှိတယ်အဲ့တော့အခုကြာနေတော့မှ fix ကိုလည်းနည်းနည်းလုပ်သင့်ပါတယ် เนาะ variable နဲ့ fix ကအခု 0.6% လောက်ကွာပါတယ်ဟုတ်ကဲ့ ဆိုတော့ဒီနေ့ပြောသွားတာတွေကပိဋကတ်အတွက်အကျိုးရှိလိမ့်မယ်လို့ထင်ပါတယ်အဲ့တော့ home loan ယူရင်เนาะတခုတည်းယူစရာမလိုဘူး fix နဲ့ variable ခွဲလို့ရပါတယ်เนาะဆိုတော့ဒီနေ့ပြောသွားတာတွေကเนาะပိဋကတ်ရဲ့တငယ်ချင်းတွေ
တကယ်ချင်းမိသားစုတွေအတွက်အကျိုးရှိမယ်ဆိုရင်ဒီဗီဒီယိုလေးကို like and share လုပ်ပေးပါလို့တောင်းဆိုပါတယ်เนาะအစောကိုလည်း home loan နဲ့ပတ်သက်လို့ကြိုက်တာဆွေးနွေးခြင်းစောကိုတပြားမပေးစရာမလိုပါဘူးစောရဲ့ contact detail တွေကိုဒီ post လေးမှာတင်ထားပါတယ်နော်ပရိသတ်ကသူများကိုစော home loan လိုချင်တဲ့လူကိုစောကြောင့်ပြောပြပြီးစောနဲ့ဆက်သွယ်ပေးပြီးတော့စောက home loan လုပ်ပေးနိုင်ရင်လည်းပရိသတ်ကိုရောတငယ်ချင်းကိုပါနော်600အနေတစ်ထောင်တန်းနဲ့ holiday voucher ပေးมาဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့တော့ဒီလောက်ပါပဲနော်အားလုံးအိမ်ဝဲတာတွေအဆင်ပြေပြီးအိမ်မောင်းများစွာပိုင်ဆိုင်ပြီးတော့ကျန်းမာချမ်းသာလမ်းဖြာကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်